ချစ်ရတဲ့တကယ်စင်တွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်စပြမှာတော့ဒီဝတ်သားအချိုချက်လေးရဲ့ကစွန်ရက်ကလေးကိုကြော်ထားတယ်ဘာကဒီငပြရဲ့ကြော်လေးနဲ့သူ့ဆရာအစုံနဲ့စပြမှာဖြစ်ပါတယ်ကျွန်တော်လည်းတူတူလိုက်ပြီးတော့စာကြည့်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဒီနေ့တော့ငပြရဲ့ကြော်လေးနဲ့ဆက်ဆက်ကလေးနေပြီးတော့ဝတ်ချိုလေးနဲ့စမယ်သူ့ဆရာကတော့ကျွန်တော်ဒီမှာစေရူးလေးတွေရဲ့ပြီးွားရင်တော့ဒါဟင်္ဂလာကျင်းလေးပေါ့နော်ဟင်္ဂလာကျင်းလေးနဲ့တို့ပြီးစပြမှာဖြစ်ပါတယ်အပြားကြီးကျော်နန်းလေးကမွှင်းတာပဲတကြီးတောင်ကြလိုက်စားကြပါအောင်ခင်ဗျာဝတ်သားလေးနဲ့နော်ဝတ်သားလေးနဲ့ငပြားကြီးကျော်လေးနဲ့နေထားလေးနဲ့ဆိုမတ်တယ်ပြောရဆိုလဲဆက်စပ်လင်းတော့ဟိုတားချိုကြလင်းတော့လုံးဝမိုက်မထင်းဘူးငှလာချင်ပါလိမ့်နော်ကောင်းလိုက်တာချင်ပါလေရလားဟိုတောင်းမှာ300တောင်းချက်တာအစီရောတောင်းအရမ်းမိုက်เชื่อไม่ลงละเดี๋ยวว่าเขาเลยเช่นแบบนี้เองปีนกระทรวงแยกจอเลยเอาไงไปแล้วแทบไปแล้วกองๆก็ย่อไปซาไปအားလေးရစေယူလေးပေါ့နော်စေယူလေးရဲ့ပြိုင်ချော်လေးနဲ့ share လိုက်တာပြိုင်ချော်လေးနဲ့နေနေအချိန်မှာလည်းအနှမ်းရတယ်တော်တော်ပိုက်စားပါဝတ်သားလည်းကြည့်လိုက်ပါအောင်ဗျာစီရောတောင်လုံးဝတစ်ထက်စီအီဘီချိုးနာวาตาส่วนอะตาอีเป็ดแท้สายนี่โตตัดตาเลยอ่ะยังซะหลอกก่อนซะจิจ่ะเนาะ
သားထဲမှာဆိုရင်တော့ကျွန်တော်ဝတ်သားတော့အချိန်ဆုံးပါတကယ်တဲ့တော့ဘယ်ဟာကိုကြိုက်ဆုံးလဲသူပြစ်ခဲ့ကြအောင်နော这个年轻人哦，长辈一点，用辈一点，就会辈一点，所以不如他们吃啥比较嘞？是不是这样？喏。เราดีลูซ่าวิดีโอလေးတွေကိုသဘောကျတယ်ဆိုလို့ရှင် like and share လေးလည်းလုပ်ပေးခဲ့ကြနော်ဆက်လက်ပြီးဗီဒီယိုလေးတွေကိုအများကြီးထပ်ပြီးကြည့်ချင်သေးတယ်ဆိုလို့ရှင်เนาะ subscribe နဲ့ follow လေးလည်းလုပ်ပေးခဲ့ကြပါအောင်เนาะဘယ်ကန်းကောင်းလဲခုဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုလေးမှာဆက်လက်ပြီးတွေ့ကြမယ်နော်။တတ်တာ။